လုံချင်းအင်ကြိုင်းနေတဲ့သူများအတွက်ဘန်ကောက်မှာ lease hold 290နဲ့ free hold အပိုင်ရရှိနိုင်မဲ့ထိုင်းနိုင်ငံရဲ့နာမည်အကြီးဆုံး developer Frusa ရဲ့အောင်မြင်ဆုံး Frusa project ကြီးဖြစ်တဲ့အိမ်ယာဝင်းတဲက The Plant Bank နာ One Win လက်ထပ်အိမ်အသစ်လေးကိုထိုင်းဘတ်6တန်းခွဲဝန်းကျင်မြန်မာငွေကျပ်38,000ဝန်းကျင်ဖြင့်ဝယ်ရရှိနိုင်ပါပြီရှင်။မြေအကျယ်ဝန်းပေ40ပတ်လည်နဲ့ဘန်နာဧရိယာမှာတည်ရှိတဲ့အတွက်ကြောင့်ပညာရေးအတွက်လိုအပ်တဲ့ International School တွေနဲ့လည်းတွားရလာရလွယ်ကူပါတယ်။ Shopping ထွက်ဖို့ကြိုက်တဲ့သူတွေအတွက်လည်း Mega Banner နဲ့လည်း15မိနစ်ကားမောင်းသွားရုံနဲ့ရောက်နိုင်ပါတယ်။ဒါအပြင်စုဝနဘူမီ Airport ကို15မိနစ်နဲ့မြို့ထဲကိုလည်းမိနစ်30အတွင်းရောက်နိုင်ပါတယ်။ Facility တွေအနေနဲ့ Park, Kids Zone, Lobby, Co-working Space, Swimming Pool နဲ့ Workout Space တို့ပါဝင်တဲ့အိမ်လေးတစ်လုံးပဲဖြစ်ပါတယ်။ထိုင်းအစိုးရရဲ့ဥပဒေအရအသစ်နေထိုင်ရာ project လေးတွေကို developer တိုင်းရိုက် lease hold 290ပိုင်ဆိုင်ခွင့်နဲ့ရောင်းချပေးနေတာဖြစ်ပြီး passport တစ်ခုတည်းရှိရုံနဲ့100%ထိုင်းမှတ်ပေးချပြီးဝယ်လို့ရနိုင်ပါသေးရဲ့ရှင်။ထိုင်းကုမ္ပဏီနာမည်နဲ့ဝယ်မယ်ဆိုရင် free hold အနေနဲ့အပိုင်ဝယ်လို့ရပြီးထိုင်းအမျိုးသမီးအမျိုးသားနာမည်နဲ့ဝယ်ရင်လည်း free hold အဖြစ်ရရှိနိုင်ပါရဲ့ရှင်။အိမ်ရဲ့အကျယ်အဝန်းကတော့138 square meter ကနေ161 square meter အထိကျယ်ဝန်းပြီး bedroom 4 ခန်း bathroom 2 ခန်းနဲ့ car parking 2 ခုတို့ပါဝင်မှာဖြစ်ပါတယ်။မြောက်ထုံထက်လည်းဈေးမကြီးပဲအထက်မြင့်မနေစင်တဲ့သူတွေနေထိုင်မှုပုံစံစမတ်ကျကျနဲ့မိသားစုလိုက်နေချင်တဲ့သူတွေအတွက်ကျန်းတဲ့သက်စင်မဲ့ဒီလုံချင်းအိမ်ကိုစိတ်ဝင်စားလို့ကြည့်ရှုချင်နေဆိုရင်ကျမတို့ရဲ့ A1 Train Bangkok Condo ကိုဆက်သွယ်နိုင်ပါတယ်။ထိုင်းနိုင်ငံဘန်ကောက်မြို့မှာကွန်ဒိုတွေနဲ့လုံချင်းအိမ်တွေကိုပိုက်ဆံနဲ့ပတ်စောစာအုပ်ရှိရုံဖြင့်အဆင်ပြေလက်ကူစားဝယ်လို့ရပါတယ်ရှင်။ customer များကွန်ဒိုနဲ့လုံချင်းအိမ်တွေကိုအပြစ်မှာကြည့်လို့ပါကကြိုတင်ရချင်းယူနိုင်ပါတယ်ရှင်။ထိုင်းနိုင်ငံပြည်ပမှာရောက်နေတဲ့ customer တွေအတွက်လည်းဗီဒီယိုကနေတစ်ဆင့်ပြသပေးသွားမှာဖြစ်ပါတယ်ရှင်။ဘန်ကောက်မှာ MRT, BTS နဲ့နေတဲ့ကွန်ဒိုတွေနဲ့လုံချင်းအိမ်တွေကို developer တိုင်းရိုက်ဈေးမှန်ပြီးအချက်ချကြတဲ့နေရာတွေမှာဝယ်ယူခြင်းနဲ့ဆိုရင်A1 Train Bangkok Condo ကိုဆက်သွယ်လို့ရပါတယ်ရှင်။